အားလုံးမင်္ဂလာပါ YouTube ဗီဒီယိုတင်ပြီးပတ်ဆက်ရှာနေကြတဲ့တကယ်ချင်းမိတ်ဆွေတွေအတွက်ပဲဖြစ်စေ Facebook မှာဗီဒီယိုတင်ပြီးပတ်ဆက်ရှာနေကြတဲ့တကယ်ချင်းမိတ်ဆွေတွေအတွက်ပဲဖြစ်စေပေါ့နော်ကျွန်တော်ရဲ့ဗီဒီယိုဖန်တီးတဲ့အခါမှာကျွန်တော်ရဲ့ဗီဒီယိုတွေမှာဒီ intro ဗီဒီယိုအတူလေးတွေအနေနဲ့ထည့်သွင်းအသုံးပြုတာကြတယ်ပေါ့နော်အဲ့ဒီ intro ဗီဒီယိုလေးတွေကိုကျွန်တော်ရဲ့ဖုန်းနဲ့ပဲအလွယ်တကူဘယ်လိုရယူအသုံးပြုရမလဲဆိုတာလေးကိုမျှဝေပေးသွားပါမယ်ဒါကတော့ကျွန်တော်ရဲ့ intromaker ဆိုတဲ့ application လေးတစ်ခုကို down ရမှာဖြစ်တယ်Play Store မှာကျွန်တော် down ပြပေးမယ်ပေါ့နော် down ပြီးလို့ရှိရင်ကျွန်တော်ဒီအသုံးပြုနည်းလေးကိုကျွန်တော်ပြပေးပါမယ်အဲ့ဒီရဲ့ download link ကိုလည်းကျွန်တော် description မှာကျွန်တော်ချထားပေးမယ်ပေါ့နော်ဒီမှာကျွန်တော် intromaker ဆိုတဲ့ဒီ application လေးကိုရှာလိုက်မယ်ပေါ့နော်ဟုတ်ပြီနော်ဒီမှာ intromaker ဆိုပြီးတော့မှ music intro video editor ဆိုပြီးတော့မှပေါ်လာမှာဖြစ်တယ်အဲဆိုရင်ကျွန်တော်တစ်ချက်လောက်နှိပ်ပြီးတော့လည်းကျွန်တော် down လိုက်မယ်ပေါ့နော်ကျွန်တော် install ဆိုတာလေးကိုနှိပ်မယ်ဒီ intromaker application ရဲ့ download link ကိုတော့ဒီ description မှာအလွယ်တကူ down နိုင်ဖို့အတွက်ကိုကျွန်တော်ချထားပေးမယ်ပေါ့နော်ဟုတ်ပြီ down ပြီဆိုတာလည်းဒီကနေ့ကျွန်တော်တန်းဝင်လို့ရပါတယ်ဒါပေမဲ့ကျွန်တော်ခဏပြန်ထွက်လိုက်မယ်ပေါ့နော်ထွက်လိုက်ပြီးတော့ကျွန်တော်တည်တံ့ပြပေးပါမယ်ဟုတ်ပြီနော်ဒီမှာကျွန်တော်တည်တံ့ရွေးချယ်ပြီးတော့ပြပေးပါမယ်အဲ့ဒီ intromaker ဆိုတဲ့ဒီ application လေးတွေကိုကျွန်တော်ဝင်လိုက်မယ်ဟုတ်ပြီဒီမှာကျွန်တော် allow ဆိုတဲ့နေရာလေးကိုထပ်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီနေရာကိုရောက်နေမှာဖြစ်တယ်ပေါ့နော်အဲ့မှာကျွန်တော်ရဲ့ဒီမှာ intro video တွေကအများစွာရှိပါတယ်အဲ့မှာကိုကြိုက်တဲ့ intro ကို down လို့ရတယ်ပေါ့နော်ဒါမှမဟုတ်ရှင်ကိုကအသုံးပြုလို့ရပါတယ်အဲ့မှာလွယ်လွယ်လေးပါအသုံးပြုနည်းကလည်းအရင်ကလွယ်ပါတယ်ပေါ့နော်အဲ့မှာအသုံးပြုနေတယ်ဆိုလို့ရှိရင်တော့ဒီ intromaker ဒီတနက်ပုံစံလေးကိုကျွန်တော် down လိုက်မယ်အဲ့မှာ down မယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာတော့480 pixel ရှိမယ်1080 pixel ရှိမယ်ပေါ့နော်ကိုကြိုက်တဲ့ဗီဒီယိုရဲ့ quality ကိုရွေးချယ်နိုင်ပါတယ်။အဲ့မှာကျွန်တော်ကဒီအောက်ဆုံးက 1080p ဆိုတဲ့နေရာလေးကိုနှိပ်လိုက်မယ်။ဒါဆိုရင်ခဏစောင့်ပေးပါပေါ့နော်။အရင်မြန်ပါတယ်။အဲ့ဒါကတော့ကိုကြိုက်တဲ့ဗီဒီယို intro ကိုရွေးချယ်ပါ။အဲ့မှာသူတီးဖြတ်တဲ့နေရာကိုရောက်နေမှာဖြစ်တယ်ပေါ့နော်။ဟုတ်ပြီ။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်ဒီမှာကျွန်တော်ဒီချက်လောက်ဗီဒီယိုကိုဖွင့်ကြည့်မယ်။အစားဆုံးဖွင့်ကြည့်မယ်ပေါ့နော်။ဒါကတော့အတန်မပါသေးပါဘူးဒါဗီဒီယိုတီးတန့်ပဲဖြစ်တယ်အဲမှာကျွန်တော်တို့ကဒီ title ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီ title ကဒီတူကနဲ့တူစီးကျက်ညီသူပေါ်တဲ့နေရာမှာပေါ်လာမှာဖြစ်တယ်ပေါ့နော်အဲ့ဒီ title ဆိုတဲ့နေရာလေးမှာကျွန်တော်ရဲ့ channel name ကိုပဲဖြစ်စေကိုယ့်ရဲ့နာမည်ကိုပဲဖြစ်စေကိုထားခြင်းနဲ့စာရဲ့နာမည်ကိုဖြစ်ဖြစ်ပေါ့နော်ရွေးချယ်ပြီးတော့မှရေးလို့ရပါတယ်အဲမှာရေးခြင်းနဲ့ဆိုလို့ရှိရင်ပေါ့နော်အဲမှာအဲ့နေရာကိုတစ်ချက်လောက်ကျွန်တော်ကြုံနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုတာနဲ့ပေါ့နော်ဒီ title ဆိုတဲ့နေရာလေးမှာဖြတ်ပြီးတော့ကိုနာမည်ကိုထည့်ပါဒီမှာကျွန်တော်တို့ဒီကျွန်တော်ရဲ့ channel name လေးကိုကျွန်တော်ထည့်လိုက်မယ်ပေါ့နော်ဟုတ်ပြီပြီးရတဲ့ကျွန်တော်ဒီမှာအမှန်လေးချစ်ပေးလိုက်မယ် site ကိုလည်းအသေးကြီးရွေးချယ်လို့ရပါတယ်ဒီမှာကျွန်တော်ဒီလောက်ပဲကျွန်တော်ထားလိုက်ပါမယ်ပြီးတဲ့အခါမှာကျွန်တော်ရဲ့ဒီမှာဒီ file site ကိုလည်းရွေးချယ်လို့ရတယ်ပေါ့နော်ဘယ်လို file site ကိုလိုချင်လဲကိုရွေးချယ်လို့ရပါတယ်ဟုတ်ပြီနော်ဒီဘက်မှာလည်းဒီ color တွေပြောင်းတာတွေအများစွာရှိတယ်ပေါ့နော်ဒါကတော့အကျဉ်းအကျယ်တွေချဲ့တာပါဒီလိုတကယ်ကြီးမိတ်ဆွေတို့အနေနဲ့အသစ်ဆိုလို့ရှိရင် intromaker တွေကိုရောက်ပြီဆိုတော့ねကိုကြိုက်တဲ့ intro ကိုရွေးချယ်ပါကိုရွေးချယ်ပြီးတော့မှကိုအသုံးပြုလို့ရတယ်ပေါ့နော်ဒီမှာဘိုးရန်ပြီးလို့ရေးထားတာကတော့ဒီ application ကိုပေါ့နော်တချို့ဒီဗီဒီယိုတွေကဆိုလို့ရှိရင်ကျွန်တော်ရေ free သုံးလို့မရဘူးပေါ့နော်တချို့ဗီဒီယိုတွေဆိုလို့ရှိရင်ပတ်စံပြီးတော့မှဝယ်ပြီးတော့မှသုံးရပါတယ်အဲ့ဒီ pro version ကိုလည်း free သုံးခွင့်ရနိုင်အောင်ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာပြပေးသွားမယ်ပေါ့နော်ဒီကျွန်တော် YouTube channel ကိုဒါ subscribe နေထားပြီးတော့မှစောင့်ကြည့်ထားပါဟုတ်ပြီဒီမှာကျွန်တော်ဒီနေရာလေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်ပေါ့နော်အဲ့မှာဒီလိုပုံစံပြလာမှာဖြစ်တယ်တချို့ဟာတွေဆိုလို့ရှိရင်ကျွန်တော်ရေ VIM လို့ရေးထားပြီးတော့မှ top ပုံစံလေးပေါ်နေလိမ့်မယ်ပေါ့နော်ဒီ1080 pixel ဆိုတဲ့နေရာလေးမှာအဲ့ဒါဆိုလို့ရှိရင်ပတ်စံပေးတော့မှကျွန်တော်ရေအသုံးပြုအောင်မှာဖြစ်တယ် intro ဒီ video intromaker ကိုဒီ down လိုက်မယ်ဆိုလို့ရှိရင်တော့တွေ့နေရမှာဖြစ်တယ်ပေါ့နော်တကယ်လို့မိတ်ဆွေတို့အနေနဲ့ကျွန်တော်ဒီဗီဒီယိုကိုကြိုက်တယ်ဆိုလို့ရှိရင်တော့ဒီ quality ကတော့1080 pixel ကိုပဲအများအပြားအသုံးပြုပါဟုတ်ပြီတောင်းပြီးဆိုတာနဲ့ကျွန်တော်တို့ဒီမှာဗီဒီယိုတစ်ချက်ဖွင့်ကြည့်မယ်အဲ့မှာတိုင်တယ်ကသူပေါ်တဲ့နေရာလောက်မှာသူပေါ်လာတာဖြစ်တယ်ပေါ့နော်အဲ့ဆိုချင်းတိုင်တဲ့နေရာမှာကိုယ့်ရဲ့ channel name လေးကိုထည့်သွင်းရမှာဖြစ်တယ်အဲ့မှာဒီတိုင်တယ်ဆိုတဲ့နေရာလေးကိုနှိပ်လိုက်ပြီးတာနဲ့နောက်တစ်ချက်အဲ့ဒီတိုင်တဲ့နေရာကိုနှိပ်ပြီးတာနဲ့ကိုကဖြတ်လိုက်ပေါ့နော်ကို channel ရဲ့ name ကိုဒီမှာထည့်လိုက်ပါအဲ့မှာကျွန်တော် channel ရဲ့ name ကကျွန်တော်ရေးလိုက်မယ်ပေါ့နော်ဟုတ်ပြီနော် AZA BURMESE blog ဆိုတာကိုရေးပြီးတော့ねကို channel ရဲ့ name ကိုတော့ကိုရေးပေါ့နော်ဒီမှာတော့ကျွန်တော်ရဲ့ channel name ကိုကျွန်တော်ရေးလိုက်ပြီးတော့မှကျွန်တော်ဥပမာလေးနဲ့ပြပေးမယ်အဲ့မှာပြီးတာနဲ့ကျွန်တော်အမှန်လေးကိုချိန်လိုက်မယ်ပြီးတဲ့အခါမှာပေါ့နော်ကိုကဒီမှာအကြီးဖြစ်နေတယ်ဆိုလို့ရှိရင်အသေးကြီးရွေးချယ်လို့ရပါတယ်နော်ဒီမှာအသေးကြီးကိုကြိုက်တဲ့နေရာကိုရွေးချယ်ပါဟုတ်ပြီပြီးတာနဲ့ဒီမှာကျွန်တော်ဒီမှာ file site ကိုလည်းရွေးချယ်လို့ရတယ်ပေါ့နော် file site ကတော့ကျွန်တော်ပုံမှန်တိုင်းလေးပဲထားပါမယ်ဒီဘက်ကဆိုလို့ရှိရင်တော့ဒါကတော့ဒီ
လုံးရဲ့အချင်းအကျယ်ဖြစ်ပါတယ်နောက်ထပ်ဒီဘက်ကတစ်ခုကဆိုလို့ရှိရင်တော့ဒါ background color ပေါ့နော်ဒါ background color ကတော့ကိုထားခြင်းနေဆိုလို့ရှိရင်ကိုကြိုက်တာကိုထားလို့ရပါတယ်ဒါကတော့ background color ပေါ့နော်နောက်ခံ color ဖြစ်ပါတယ်ဒီလောက်ပဲကျွန်တော်ထားလိုက်ပါမယ်မထားခြင်းလည်းရတယ်ပေါ့နော်တကယ်ကြီးလို့မိတ်ဆွေအနေနဲ့နောက်ထပ်တစ်ခုကိုကျွန်တော်တစ်ချက်သွားကြည့်မယ်ဒါတော့နောက်ကစီစတန်းရဲ့နောက်ကပေါ့နော်ဒီအရေးလေးပါဒါကိုကြိုက်တဲ့ပုံစံကိုထားလို့ရပါတယ်မထားခြင်းလည်းပိတ်ထားလို့ရပါတယ်ပေါ့နော်ကျွန်တော်ရေးခြင်းတဲ့အကြောင်းအရာကိုရေးပွားပြီး color လေးလည်းထည့်သွင်းပွားပြီးဆိုလို့ရှိရင်တော့ဒီမှာအမှန်ချစ်ကလေးကိုချစ်ပေးလိုက်မယ်ပြီးတဲ့အခါမှာကျွန်တော်ရဲ့ဗီဒီယိုကိုတစ်ချက်ပြန်ဖွင့်ကြည့်မယ်ပေါ့နော်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ logo ဒီပုံစံလေးပေါ်လာမှာဖြစ်တယ်အဲ့မှာဒီကိုယ့်ရဲ့ဒီစာလေးကိုလည်းကိုထွက်လာစေခြင်းတဲ့ design လေးကိုရွေးချယ်လို့ရတယ်ပေါ့နော် animation design လေးကိုရွေးချယ်လို့ရပါတယ်ဘယ်လို design လေးကိုထားခြင်းလဲပေါ့နော်ဒီအပေါ်မှာရှိပါတယ်ဒီတော့ခတ်ထားတဲ့ပုံစံလေးကတော့ကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်ပါဘူးဘာကြောင့်လဲဆိုလို့ရှိရင်တော့သူကဒီပတ်စံနဲ့ပေးပြီးတော့မှအသုံးပြုရမှာဖြစ်တယ်ပေါ့နော်ဒီအဲ့ဒီ free အသုံးပြုနိုင်အောင်လည်းကျွန်တော်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်မျှဝေသွားအောင်ပဲပေါ့နော်ဒီ intro marker ရဲ့ free အသုံးပြုနိုင်အောင်ဟုတ်ပြီနော်ဒါကတော့ကျွန်တော်ဒီအချမ်းမြင့်အနေနဲ့ကျွန်တော်ပြပေးတာပါဟုတ်ပြီနောက်တစ်ခုအနေနဲ့ကျွန်တော်ဒီဗီဒီယိုတစ်ပုဒ်ကိုကျွန်တော်ပြပေးပါအောင်မယ်ဗီဒီယိုတစ်ပုဒ်မှာဆိုလို့ရှိရင်ဒီမှာ1080 pixel ဆိုလို့ရှိရင်ဒါတော့လေးပုံစံလေးပေါ်နေတာဖြစ်တယ်ပေါ့နော်အဲ့ဒါဆိုရှင် free သုံးလို့မရပါဘူးအဲ့ဒါပတ်စံပေးပြီးတော့မှအသုံးပြုရမှာဖြစ်တယ်ဒီသူ့ရဲ့ quality ကိုပေါ့နော်ဒီမှာ480 pixel လောက်ကတော့ဒီ free သုံးလို့ရပါတယ်ဒီကဲလို့ဒီမှာကျွန်တော်ကနှိပ်ပြီးတော့မှပတ်စံချေကျင်နေဆိုလို့ရှိရင်တော့အဲ့မှာကျွန်တော်ဆက်လုပ်လို့ရပါတယ်သူ့ရဲ့တန်ဖိုးမြန်မာငွေဆိုရင်ဘယ်လောက်ကျွန်တော်ပြည်ပကထိုင်းငွေဆိုလို့ရှိရင်လည်းဘယ်လောက်လဲပေါ့နော်အဲ့မှာကျွန်တော် credit card နဲ့ရွေးချယ်ပြီးတော့ပေးရမှာဖြစ်တယ်အဲ့မှာကျွန်တော်480 pixel လောက်နဲ့ free သုံးမယ်ဆိုရှင်တော့နှိပ်လိုက်ပြီးတာနဲ့သူက down နေမှာဖြစ်တယ်ပြီးတော့လည်းကျွန်တော်ရဲ့ဒီဗီဒီယိုတိပြတ်တဲ့ပုံစံနေရာလေးကိုရောက်နေမှာဖြစ်တယ်ပေါ့နော်ခဏစောင့်ပေးပါဦးနော်ဟုတ်ပြီဒါဆိုရှင်ဒီမှာကျွန်တော်ဗီဒီယိုကိုတစ်ချက်ပြန်နှိပ်ကြည့်မယ်ဟုတ်ပြီနော်ဒီမှာ QR title လို့ရေးထားတဲ့ဟာတော့ကိုယ့်ရဲ့ channel ရဲ့ name ကိုရွေးချယ်ပေးရမှာဖြစ်တယ်အဲ့မှာကျွန်တော်ဒီမှာ QR title ဆိုတဲ့နေရာကိုနှိပ်လိုက်မယ်နှိပ်ပြီးတော့မှတစ်ချက်ထပ်နှိပ်လိုက်မယ်ပြီးရင်တော့ကျွန်တော်ရဲ့ channel name ကိုကျွန်တော်ရေးချယ်လိုက်မယ်ပေါ့နော်ရေးလိုက်ပါမယ်ဟုတ်ပြီနော်ဒီမှာ exact a permit block ဆိုပြီးကျွန်တော်ရေးပြီးတာနဲ့ဒီအမှန်ချစ်လေးကိုချစ်ပေးလိုက်မယ်ဒါကတော့ကျွန်တော်ရဲ့ဒီသူ့ရဲ့ font size တွေပေါ့နော် font style လေးတွေပါရွေးချယ်ပြီးတော့ရေးလို့ရပါတယ်ဒါ original ပဲကျွန်တော်ကထားပါမယ်ဒါဆိုလို့ရှိရင်တော့ဒါကျွန်တော်ရဲ့ဒီစလုံးရဲ့အချင်းအကျယ်ပါကိုထားခြင်းလို့ထားလို့ရပါတယ်နောက်တစ်ခုကတော့ဒါ background color ပေါ့နော် background color ကတော့ကိုကြိုက်တယ်လို့ကိုထားလို့ရပါတယ်နော်ကိုကြိုက်တဲ့ဟာကိုထားလို့ရပါတယ်နောက်ထပ်တစ်ခုကတော့ဒါကတော့ဒီနောက်ကစာတန်းရဲ့ဒီကျွန်တော်ရဲ့ဒီအရေးပေါ့နော်အဲ့ဒီအရေးကိုထားခြင်းလည်းဖွင့်ထားလို့ရပါတယ်မထားခြင်းလည်းပိတ်ထားလို့ရပါတယ်အဲမှာကျွန်တော်တို့ကအကလုံးကိုကျွန်တော်ကစိတ်ကြိုက်ကာလာတွေလည်းပြောင်းပြီးသူရဲ့ဒီ font size တွေလည်းရွေးချယ်သွားပြီဆိုလို့ရှိရင်တော့ image ကလေးကိုချစ်ပေးလိုက်ပါလောလောဆယ်လက်ရှိသုံးမယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာ stay free ဆိုတဲ့နေရာတွေကိုကျွန်တော်နှိပ်ပါ unlock all ဆိုတာကတော့ဒီပတ်စံနဲ့ပေးချေမယ်ပေါ့နော်ဒီဟာတွေအကလုံးကိုကျွန်တော်တွေကပတ်စံနဲ့ပေးချေလိုက်မယ်ဆိုတဲ့သဘောလေးပါအဲမှာကျွန်တော်ကဒီမှာ stay free ဆိုတဲ့အားလေးကိုကျွန်တော်နှိပ်ပြီးတာနဲ့နောက်ထပ်ဒီမှာစလုံးကပုံစံပြောင်းသွားပြီးတော့တည်သွားတယ်ဆိုလို့ရှိရင်တော့ပြန်ပြီးတော့ကျင်းလိုက်ပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော်ဒီအမှန်ချစ်ကလေးကိုချစ်ပေးလိုက်မယ်ဟုတ်ပြီဒါဆိုရှင်ဗီဒီယိုကိုကျွန်တော်အစပြန်ဖွင့်ကြည့်ရအောင်ဟုတ်ပြီနော်အဲ့မှာဆိုလို့ရှိရင်ဒီပုံစံလေးကကျွန်တော်ရဲ့စာပုံစံလေးပေါ်လာမှာဖြစ်တယ်အဲ့ဒီထွက်လာတဲ့ animation ပုံစံလေးကိုလည်းကျွန်တော်တို့ဒီစာပုံစံလေးကိုရွေးချယ်လို့ရပါတယ်နော်ဒီမှာဒီ animation ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီ animation ဆိုတဲ့နေရာလေးမှာကျွန်တော်ရေပြောင်းပြီးတာနဲ့ဒီ top ပုံစံလေးကတော့ကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်ပါဘူးတခြားဒီသူ free ပေးထားတဲ့ပုံစံလေးတွေကိုပဲကျွန်တော်တို့အသုံးလို့ရမှာဖြစ်တယ်ပေါ့နော်ဒီ intro marker ရဲ့ဒီ proportion ကိုလည်းကျွန်တော်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်မျှဝေပေးသွားအောင်မယ်ပေါ့နော်ကျွန်တော် channel ကိုဒါကျွန်တော်အရင်ဆုံးအနေနဲ့ subscribe မလုပ်ရသေးဘူးဆိုရင်တော့နှိပ်ထားပြီးတော့မှစောင့်ကြည့်လေ့လာနိုင်ပါတယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ YouTube မှာဗီဒီယိုတင်ပြီးပတ်စံရှာနေတဲ့တကယ်ကြီးမိတ်ဆွေတွေအတွက်ပဲဖြစ်ဖြစ် Facebook page မှာဗီဒီယိုတင်ပြီးပတ်စံရှာနေကြတဲ့တကယ်ကြီးမိတ်ဆွေတွေအတွက်ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ရဲ့ဗီဒီယိုတွေမှာ intro ဗီဒီယိုလေးတွေကိုထည့်သွင်းနေတယ်ဆိုရှင်တော့ဒီ intro ဗီဒီယိုလေးတွေထည့်သွင်းနေလေးကိုကျွန်တော်မျှဝေပေးသွားတာဖြစ်တယ်ပေါ့နော်အဲမှာကျွန်တော်ရဲ့ intro ဗီဒီယိုကဒါဗီဒီယိုတည်တံ့ပါပဲအဲမှာကျွန်တော်ကအတန်ထည့်ခြင်းနဲ့ဆိုရှင်အတန် music နေရာလေးကိုနှိပ်ပြီးတာနဲ့ကျွန်တော်ရဲ့ intro ဗီဒီယိုအတွက် music လေးကိုကြိုက်ရွေးချယ်ပါသူ intro သွားတဲ့ပုံစံဒီဇိုင်းလေးနဲ့ကိုထားခြင်းနဲ့အတန်လေးတွေကိုဒီမှာရွေးချယ်ပြီးတာနဲ့ကျွန်တော်ဒီအတန်ကိုစမ်းကြည့်ပါရွေးချယ်ပြီးတာနဲ့ဒီနေရာလေးကိုနှိပ်လိုက်ပါတော့အဲ့ဒါဆိုရှင် down ပြီးပါပြီ down ပြီးဆိုတာနဲ့ဒီမှာအပေါင်းလက္ခဏာလေးကိုနှိပ်တာနဲ့ကိုယ့်ရဲ့ဒီဗီဒီယိုအောက်မှာเนาะအတန်ပုံစံလေးကပေါ်နေမှာဖြစ်တယ်ဒီမှာတော့ကျွန်တော်ကတော့ဒီဥပမာအနေနဲ့ပြပေးတာဖြစ်တဲ့အတွက်ကျွန်တော်တော့အတန်ကိုမပြပေးတော့ဘူးပေါ့နော်ဒီဗီဒီယိုတိဖြတ်နေတဲ့တကယ်ကြီးမိတ်ဆွေရဲ့အတွက်ကတော့ဒါဒီကတော့လုံးဝနားနေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ပေါ့နော်အဲ့မှာကျွန်တော်က export လုပ်ချင်တယ်ဆိုလို့ရှိရင်တော့ image ကလေးကိုချစ်ပြီးတာနဲ့ခဏစောင့်ပေးပေါ့နော်ဒီမှာ exporting video ဆိုလို့ရှိရင်တရားပြတာနဲ့ကျွန်တော်ရဲ့ intro video တစ်ပုဒ်ကို video file ထဲမှာ
တွေ့ရမှာဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့မှာကြော်ညာလေးအနေငယ်ဝင်မယ်ဆိုရှင်တော့ close ကိုနှိပ်လိုက်မယ်ဟုတ်ပြီနော်ဒီအပြင်တခြား video intro လေးတွေလည်းများစွာရှိပါတယ်ကိုယ်စိတ်ကြိုက်ကိုအသုံးပြုပါနော်ဒီမှာ intro များစွာရှိပါတယ်တကယ်လို့ VIP လို့ရေးထားတဲ့ intro တွေကအသုံးပြုလို့မရဘူးဆိုလို့ရှိရင်တော့နောက်ထပ်ကျွန်တော်ဒီ intro marker ရဲ့ pro version ကိုဘယ်လိုရယူရမလဲဆိုတော့မျှဝေပေးတဲ့အခါကျလို့ရှိရင်တော့တကယ်ကြီးမိတ်ဆွေတို့အနေနဲ့အသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ရဲ့ YouTube channel ကို subscribe နဲ့ notification ခေါင်းလောင်းလေးနှိပ်ထားပြီးတော့ပါစောင့်ကြည့်လေးလာနေပါတယ်ဆိုတော့လေးကိုပြောရင်နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ကြမယ်ပေါ့နော်